to twa to pogo sa lan chan apai 121 apai nge tin ma shi ma taya tu ro i dai twin chin ko ma lai phaya thakin di chano tu i to thain phit di chano tu ma sin ye ya tho saka rui ka sa lan chan ma phaw pya tha to saka rui be phit par de phaya thakin ye kaung chi pe mu ko khan ya de tu haစင်မံပျော်ရှင်တဲ့ဘဝကိုနေထိုင်နိုင်ပါတယ်လို့စာလံကျမ်းကဆိုထားပါတယ်ဘလို့ပဲဖြစ်ဖြစ်စာလံကျမ်းမှာပျော်ရှင်အေးချမ်းတဲ့ဘဝပဲပါဝင်တာမဟုတ်ပါဘူးစာလံကျမ်းမှာစုစုပေါင်းကျမ်း150ပါဝင်ပါတယ်တချို့ကတကယ်ခက်ခက်ခဲခဲရှင်သန်ခဲ့ရတဲ့ခက်ခဲကျန်တဲ့သူတို့ရဲ့ဘဝအကြောင်းတွေပါဝင်တဲ့ကြပြတွေပဲဖြစ်ပါတယ်သူတို့ကမတရားမှုတွေနဲ့ရင်ဆိုင်ခဲ့ရပြီးဖျားသခင်ကိုယုံကြည်တာကြောင့်ဝေဖန်ခြင်းခံခဲ့ရပါတယ်ယနေ့ကျွန်ုပ်တို့ဖတ်ရှုရမှာကခက်ခဲတဲ့အခြေအနေတွေကိုဖြတ်ကျော်ပြီးရှေ့လျားတဲ့ခရီးကိုသွားခဲ့တဲ့လူတယောက်အကြောင်းပဲဖြစ်ပါတယ်သူဟာဗိမာန်တော်ရှိတဲ့ယေရုရှလင်မြို့ကိုရှောက်လာခဲ့ပါတယ်။သူဟာဖျားသခင်ကိုကိုးကွယ်ဖို့ရှောက်လန်းလာခဲ့တာပဲဖြစ်ပါတယ်။ထိုသူကခက်ခဲကြမ်းတမ်းတဲ့အချိန်တွေကိုကြောပြီးဖျားသခင်ထံသို့ရှောက်လာခဲ့ပါတယ်။ဘလို့ပဲဖြစ်ဖြစ်ထိုသူနဲ့ကျွန်ုပ်ရှိမှတောင်တန်းကြီးမြောက်ကိုမြင်တဲ့အခါမှာအံ့အားသင့်သွားပါတယ်။သူဟာအယုံလွယ်သူပဲဖြစ်ပါတယ်။ဝိုးအဲ့ဒီကိုရောက်ဖို့ဒီနေရာကိုဖျက်သွားရမှာလားခက်ခဲလိုက်တာတယောက်ယောက်ကကျွန်တော်ကိုကူညီပေးရင်ကောင်းမှာပဲဖျားသခင်ကထိုသူကိုချီးမြှောက်ပေးပြီးဖျားသခင်ရှိရာဗိမာန်တော်စီရအောင်ခေါ်ဆောင်ပေးရင်ဘလောက်တော့ကောင်းမှမလဲဒါပေမဲ့ဖရာသခင်ကဒီလိုမလုပ်ပေးပါဘူးထိုသူကဝန်ခံလိုက်ပါတယ်ဖရာသခင်ဖန်ဆင်းခဲ့တဲ့ကောင်းကင်မြေကြီးဒီမြင့်မားတဲ့တောင်တန်းကြီးဟာကျွန်ုပ်ကိုခြောက်လန့်စေပါတယ်ကျွန်ုပ်ကဖရာသခင်ကိုကိုးကွယ်ဖို့ဖျားသခင်ရှိတဲ့ဗိမာန်တော်စီတွားနေတဲ့လူပဲဖြစ်ပါတယ်ထိုလူဝန်ခံပေးတဲ့နောက်မှာနောက်ထပ်ထူးဆန်းတာတွေဖြစ်ပေါ်လာပါတယ်သူကောင်းကိုပြန်လှည့်ကြည့်လိုက်ပါတယ်သူ့ဘေးပက်ပက်လေးကကွဲပြားနေပါတော့တယ်သူ့ကိုချော်ကြစေမယ်ကြောင်တုံးတွေနေရာတကာရှိနေပေမဲ့သူကဒီလိုဝန်ခံပါတယ်ဖျားသခင်အခုကျွန်တော်ရဲ့ခရီးစဉ်ကိုဒီကြောက်တုံးတွေကိုကြော်တာနဲ့ရတန်လိုက်လို့ရပါပြီ။ဘုရားသခင်ကဘယ်တော့မှမအိပ်ပဲကျွန်တော်တို့ကိုကာကွယ်ပေးနေတာပါ။ကျွန်တော်ခြေထောက်တွေတန်မာလာပါပြီ။ထိုသူကနောက်တလန်းလှမ်းလိုက်ပါတယ်။ကတရီလာမှာနေ့ရဲ့အချိန်လေးဟာတေမတက်ပူပြင်းလာပါတယ်။လာတာနေတဲ့ညအချိန်မှဆိုရင်ကိုက်ခဲနေအောင်ချမ်းအေးလှလို့ခက်ခဲမှုဟာမေမျောလူနီနီပါပဲထိုသူကသိပြီးမယုံကံရတော့ပါဘူးကျွန်ုပ်တို့ဗိမာန်တော်စီကိုရောက်သွားတဲ့အခါမှာဒီလိုဆိုလိုက်ပါတယ်ဘုရားသခင်ဟာကျွန်ုပ်တို့ကိုကာကွယ်သူပဲဖြစ်ပါတယ်နေခင်ဘက်နေလင်းရောင်နဲ့ညဘက်လရောင်တို့ကကျွန်ုပ်တို့ကိုအနှရမပေးနိုင်ပါဘူးဗိမာန်တော်ကနေဖရာသခင်ကိုကိုးကွယ်ပြီးပြန်လာကြတဲ့အခါမှာအခြေအနေတွေကအတူတူပါပဲကြံတဲ့နဲ့လမ်းကြံတဲ့နဲ့ရာတီဥတုနဲ့ညာစွာသောအခက်အခဲတွေနဲ့ပဲဖြစ်ပါတယ်ယခုတစ်ခေါက်မှာတော့အဆင်ပြေသွားပါပြီဘာလို့လဲဆိုတော့ဖရာသခင်ကကာကွယ်ပေးနေမှတိလို့ပဲဖြစ်ပါတယ်တငယ်ချင်းတွေအားလုံးလဲဖျားသခင်ကကျွန်ုပ်တို့ကိုကာကွယ်ပေးနေပါတယ်ဆိုတဲ့အကြောင်းအရာကိုမှတ်မိမယ်ထင်ပါတယ်
ခက်ခဲတဲ့အရာတွေကျွန်တော်တို့စီဖြစ်ပေါ်လာတဲ့အခါဘုရားသခင်ကကျွန်တော်တို့ကိုကောက်ွယ်ပေးမယ်ဆိုတာသိထားပြီးတဆင့်ပြီးတဆင့်ဆက်လက်ရှောင်လန်းနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်